ိုင်ငံတကာပညာရေးခွင့်လန်းနေရှာအောင်ပြင်ဆင်ပေးနိုင်ပါတယ်။ Dulwich College ကျောင်းသားကျောင်းသူတွေဟာနိုင်ငံတကာတက္ကသိုလ်တွေမှာဝင်ရောက်ပညာသင်ခွင့်ရတဲ့မှတ်တမ်းတွေများစွာရှိပါတယ်။ယခုပညာသင်တဲ့အတွက်အခြေခံပညာအတန်းတွေမှာအခန်းဆုံးဆောင်မူပွဲစစ်ဆေးခြင်းတွေကိုအရင်ကဖြည့်ဆိုရတဲ့အတိုင်းတဦးချင်းဖြည့်ဆိုရတဲ့စနစ်ကိုသာကျင့်သုံးမှာဖြစ်ပြီး group လိုက်ဖြည့်ဆိုစေမဲ့စနစ်ကိုတော့လက်ရှိမှာဆွေးနွေးဆဲတာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနကသိရပါဗျ။အခြေခံပညာအတန်းဆောင်မူပွဲအခန်းဆုံးစစ်ဆေးခြင်းတွေကိုယခုပညာသင်နှစ်ကစတင်ကဇူလိုင်လကုန်နဲ့ဒီဇင်ဘာလကုန်မှာပြုလုပ်သွားမှာဖြစ်ပြီး group လိုက်ဖြည့်ဆိုရမဲ့စနစ်နဲ့ပတ်သက်ပြီးညွှန်ကြားချက်မထွက်သေးတဲ့ကာလအထိတော့တဦးချင်းဖြည့်ဆိုရတဲ့စနစ်ကိုသာဆက်လက်ကျင့်သုံးသွားမှာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနကညွှန်ကြားရေးမှူးချုပ်ဦးထွန်းကြီးကအခုလိုပဲပြောပါဗျ။group ကကိစ္စကဆရာကြီးတို့ဒီမှာပညာရှင်တွေနဲ့ဆွေးနွေးနေတော့မပြတ်သေးဘူး။ဆရာကြီးတို့အခုဘယ်လိုသွားမလဲဆိုတော့စီရီတော့စီမီတီပဲစီတီကို group နဲ့သွားမလားဟိုဟာပေါ့အခုတူးချင်းဖြည့်တဲ့ဟိုပေါ့မထွက်မချင်းပေါ့ညွန်ကြားချက်တစုံတရာမထွက်မချင်းရတော့ပထမရှိတဲ့ရခင်လေးတွေကလောက်ခဲ့တဲ့စီတီပုံစံနဲ့သွားကြမှာစီတီဆိုတာ chapter end ခန်းဆုံးစစ်ဆေးခြင်းပုံစံနဲ့ပဲဟုတ်တယ်အခုလဲ group ဆိုတာခန်းဆုံးစစ်ဆေးခြင်းကိုဟိုတုန်းကလည်းလုပ်နေကြအလုပ်ပဲဟုတ်ဘာမှမဆန်းဘူးလုပ်နေကြအလုပ်ပဲကိုတုန်းကတူးချင်းဖြည့်တယ်ခုနှစ်ချိန်ဖြည့်တယ်နော်အဲဒီနေ့ကို9ချိန်ဖြည့်ရတယ်သူကအတန်းလိုက်ပေါ့တက်မှတ်ထားတာအဲ့လိုတက်မှတ်ထားတဲ့အနေနဲ့သူကြတော့ဘယ်လိုပြောရမလဲဆိုတော့ကြာကြီးက CET ဆိုတာက25မှာပုံမေးပြီးတော့မှ CET မေးခွန်းပုံစံနဲ့တင်ပြီးသား training နဲ့ပေးပြီးသားတူးချင်းဖြည့်ရနေကြာကြီးတို့ group ကလုပ်မယ်ဆိုတာကစုပေါင်းပြီးလုပ်မဲ့ပုံစံနဲ့အခုကမလုပ်သေးလို့ရှိရင်ဒီတူးချင်းဖြည့်တဲ့စနစ်နဲ့ပဲကျွန်တော်ကြာကြီးတို့ရှင်းသုံးသွားမှာဖြစ်တယ်ဟိုကညွန်ကြားချက်တွေဆွေးနွေးပွဲတွေမပြီးသေးဘူးအခြေခံပညာအတန်းဆောင်မူပွဲအခန်းဆုံးစစ်ဆေးခြင်းတွေမှာတဦးချင်းဖြည့်ဆိုရတဲ့စနစ်အစားယခုပညာသင်နှစ်ကစတင်ကအုပ်စုဖွဲ့ဖြည့်ဆိုရတဲ့စနစ်ကိုပြောင်းလဲကျင့်သုံးနေဖို့စီစဉ်နေတာဖြစ်ပေမဲ့လက်ရှိမှာပညာရှင်တွေနဲ့ဆွေးနွေးတာမပြီးပြတ်သေးတာကြောင့်ဆောင်ရွက်နိုင်ခြင်းမရှိသေးတာဖြစ်တယ်လို့လည်းသိရပါဗျ။အခုပညာသင်နှစ်မှာအခြေခံပညာအတန်းဆောင်မူပွဲတွေကိုစတင်နှစ်တစ်နှစ်လုံးမှာ၄ကြိမ်သာစစ်ဆေးတော့မှာဖြစ်ပြီးအခန်းဆုံးစစ်ဆေးခြင်းကိုဇူလိုင်လကုန်မှာ၁ကြိမ်ဒီဇင်ဘာလမှာ၁ကြိမ်ပထမနှစ်ဝက်ဆောင်မူပွဲကိုအောက်တိုဘာလမှာ၁ကြိမ်ဒုတိယနှစ်ဝက်ဆောင်မူပွဲကိုဖေဖော်ဝါရီလမှာ၁ကြိမ်စစ်ဆေးမှာဖြစ်တယ်လို့သိရပါဗျ။